သူကတော့ကျွန်တော်ရဲ့ senior ဆိုတော့သူအမြဲကျွန်တော်တခုခုအကြံဉာဏ်လုံးသူ့ကိုမေးတယ်သူကလည်းအမြဲကျွန်တော်ကိုအကြံပေးတယ်ဘာဘာပဲဖြစ်ဖြစ်တခုခုဆိုအဲ့လိုမျိုးလေးရှိပါတယ်ဟုတ်ကျွန်တော်ရှယ်ရင်းလုပ်ခဲ့တာဖြစ်ဖြစ်ပါသူမြင်ရတဲ့ပုံစံပေါ့လေအမြင်ဖြစ်တယ်။ဒါခါကျတော့အလုပ်ကိစ္စဖြစ်ဖြစ်ပါလူမျိုးကိစ္စဖြစ်ဖြစ်ဒါတိုင်ပင်တာရှိတယ်သူကမဟုတ်ပါဘူး။ရေအောင်ခေတော့ပါဘူးလေကိုကြီးလိုပဲပြောသူတို့တိုင်ပင်လို့ရှင်လေဒါဆိုလူလူဆိုကိုတိလောက်ပြောပြတာပေါ့သူတို့ဆရာကြီးတော့မဟုတ်ဘူး။ဒါတော့ကောင်းတယ်။ဒါခါကျတော့ကိုလည်းအကြံပေးတောင်းတယ်ဒါလို့ကောင်းမလားပေါ့နော်။အဲ့လိုမျိုးကျွန်တော်အကောင်းဆုံးဖြစ်အောင်အကြံပေးကြတယ်။ဒီလိုစိတ်တက်နေပါသေး။ပေါင်းသေးပြတာပေါ့။အဲ့တော့လက်တော်လုံးတို့များလို့ရှားမှုလည်းပြောပေးပါဦး။တလောကျွန်တော်ဒီအပိုင်း MDB တွေဖြတ်ဖြစ်တယ်။စက်ကားတော့မရဖြစ်သေးဘူးဟုတ်။အဲကျွန်တော်က YTV နဲ့ဇလန်တွဲတစ်ခုရိုက်ဖို့အတွက်အိုက်ကာရိုက်တာအတွက်ကိုပြင်ဆင်နေတယ်။အဲအဲလူပညာတော့အဲ့ဒါတစ်ခုတီးတီးတတ်မှာပဲ။ကျန်တာကကျွန်တော်ဟိုရှေ့နေလုပ်ဖို့အတွက်ဖိတ်စာလေးနဲ့လိုက်လုံပန်းနေ။လုံလုံကြမှာ။အဲ့တော့ရှေ့နေလုပ်ဖို့အတွက်ဆိုတော့ဒါဘယ်လိုမျိုး။ဟုတ်ရှေ့နေလုပ်ဖို့အတွက်ဆိုတော့ကျွန်တော်အခုဟိုဥပဒေနဲ့ဘွဲရထားတယ်။အဲရှေ့နေလုပ်ဖို့အတွက်ကျွန်တော်ဒီမန်လေးကကျွန်တော်ဆရာကြီးနဲ့ကျွန်တော်လိုက်ပြီးတော့စူးစမ်းနေတယ်။ရှေ့နေတယောက်လည်းဖြစ်ချင်တယ်။အဲ့ဒီအတွက်လိုက်လုံပန်းနေပါတော့အမှုပညာနဲ့ရှိနေလဲအထူးဆိုပါဆိုလို့ရှိရတယ်။ဘယ်လိုဒီထားကိုကွာရှိလို့တော်တော်များများစဉ်းစားရတယ်ဘယ်လိုစဉ်းစားထားလဲဆိုတော့ကျွန်တော်ကဒီအမှုပညာကိုတော့စတိုက်လောက်သွားမှာရှိနေကကျွန်တော်ဝါသနာပါတယ်ရှိနေရမ်းမှရမ်းမှပါပေါ့တခါတလေအဲ့လိုမျိုးအချို့အရာလေးတွေကျွန်တော်အများတိုင်းကြီးတော့မလုပ်ပါဘူးဟိုအတတ်မွေးဝမ်းကြောင်းအတွက်ဒီရှိနေအလုပ်ဆိုတာကြီးကိုကျွန်တော်မလုပ်ဘူးဒါပေမဲ့အားလုံးတိထားတက်ထားခြင်းလေအဲ့ဒါကြောင့်ကျွန်တော်စူးစမ်းနေတာဟုတ်ဘယ်လိုအိတ်ရှိနေဘာလို့စိတ်ဝင်စားလဲဆိုတော့အကုန်လုံးဒီမြန်မာနိုင်ငံမှာရှိတဲ့ဥပဒေနဲ့ပတ်သက်တဲ့အရာတွေအကုန်လုံးကျွန်တော်သိချင်တယ်ဥပဒေသိထားတဲ့လူတယောက်ကဟိုမူးဆိုတာမလုပ်တော့ဘူးဟုတ်ဟုတ်ပါရဲ့ဥပဒေကိုသိထားတဲ့လူတယောက်ကအကုန်လုံးထက်တပန်းတာတယ်လို့ထင်တယ်ဘာပဲဖြစ်ဖြစ်အဲ့လိုပြီးတော့ဟိုဒီအမှုရင်ဆိုင်နေတဲ့အချိန်မှာရှိနေတယ်တယောက်နဲ့တယောက်အပြန်အလှန်စကားတွေပြောတယ်အဲဟိုပညာသားပေါ့ပါပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်အရန်သဘောကျတယ်ကြိုက်တယ်ဟုတ်ကောင်းတယ်ဆက်ပြောပေးပါဆိုလူရှိနေအနေနဲ့သူကဘလို့သဘောကျတယ်ကျွန်တော်စဉ်းစားမိရတော့တကယ်လို့သူကတရားခံနေရဖြစ်ခဲ့မှာဆိုရင်ဘလို့ပြရမလဲဆိုတော့သူစဉ်းစားနေပုံရတယ်ပြန်ပြည့်စရာလားသူ့အမှုသူပြန်လိုက်နေရမှာဆိုလို့ပါအိဇန်ဆရာပါဆရာပါဒီပရိသတ်ရဲ့စကားလည်းဆောင်ပြီးပြောပေးပါမလားဒီကြည့်တော့ပရိသတ်အားလုံးကျမ်းစာကြပါစေချမ်းသာကြပါစေလို့ကျွန်တော်နှစ်ယောက်ကိုလည်းအားပေးပါလို့ပရိသတ်ချစ်တဲ့ပရိသတ်လက်ခံတဲ့အနုပညာရှင်တွေဖြစ်တဲ့အထိဖြစ်တဲ့ဖြစ်အောင်ကျွန်တော်တို့စ조사နေပါတယ်လို့အမြဲတမ်း조사နေပါတယ်โอเคครับไปเจอกันอารมณ์เว้ยเช้ามาเช้าๆไปเราสตาร์ทไปได้ครับขอบคุณที่มาเลย